အလုံးမဲမင်္ဂလာပါရှင်ဒီနေ့မနက်မှာတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူထရီဆက်ခါရေးထားတဲ့အရှိုးထောင်ကျင်းစာရဲ့ဒုတိယပိုင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်လူနှစ်ယောက်တို့ရဲ့ဘဝကိုအတူတကွထိုးထောင်ကြရမှာအရေးကြီးဆုံးကတယောက်နဲ့တယောက်နားလည်မှုရှိဖို့နဲ့ညှင်းနှိုးတွေ့တာမှုရှိဖို့အရေးကြီးတယ်အချင်းပါပဲနဲ့တိဆောက်တဲ့အိမ်တော်ရာအနှစ်မရှိတာကြောင့်ခိုင်မြဲမှုမရှိနိုင်ဘောင်ဒရီလမ်းပေါ်မှာရှိတဲ့ကြောက်စင်းကေဟာလို့အမည်ပေးထားတဲ့ခြံကျဲကြီးအတွင်မှာခံညာထဲဝါလိုက်တိုက်ကြီးတစ်လုံးရှိရဲ့ထိုခြံကျဲကြီးနဲ့တိုက်ကြီးကတထေးဦးထွန်းဆန်တထေးကတော့ဒေါ်ခင်မင်းတို့ပိုင်ဆိုင်ကြလေ၎င်းတို့မှာမြာသိန်းစုနဲ့မြာနှင်းဖြူညီမနှစ်ယောက်ရှိပြီးအမားဖြစ်သူမြာသိန်းစုမှာပွဲဆိုင်ဦးတညာရဲ့သားဖြစ်သူမမောင်စောင်းနဲ့လက်ထပ်ပေးထားခဲ့တယ်ဦးထွန်းဆန်တို့မှာအရင်ကတော့စီးပွားရေးမခိုင်မာတော့ကြောင့်စီးပွားရေးတောက်တဲ့နဲ့ပွဲဆိုင်ဦးတညာတို့နဲ့ရွှေလန်းငွေနဲ့ခင်းခဲ့ပေမဲ့တကယ်တမ်းမှာတော့ဦးထွန်းဆန်မြောင်းနေတယ်လို့မဖြစ်ခဲ့မောင်မောင်စောင်မမိဘချမ်းသာတာကြောင့်မိဘပိုင်ဆိုင်တဲ့ဥစ္စာပစ္စည်းကိုအသုံးချပြီးဘော်ကျောနေထိုင်သူတယောက်ဖြစ်ရုံသာမကအရင်နဲ့လောင်းကစားအပျော်ပါးတွေကိုလွန်စွာခုံမင်းတဲ့တူတယောက်ဖြစ်တာကြောင့်တဖြည်းဖြည်းသိလာရတယ်။အိမ်တော်ကြပြီးကလေးကဥထုံးဆန်အိမ်ကိုလိုက်နေပြီးဘာအလုံးမှမမဲရမလို့ပဲငွေအသုံးလုံးရင်မိမစီအတောင်းတော့လေးရှိရဲ့။လက်ထပ်ပြီးကစားတော့မြတ်တဲ့ချုပ်အပေါ်မှာတကယ်နှစ်နှစ်ကာကရှိတဲ့အောင်ဟန်ဆောင်နေခဲ့ပြီမယ်။အချိန်ကြာလာနဲ့မြစာတရုပ်ကတဖြည်းဖြည်းပေါ်လာလေတော့တယ်။နေစဉ်လိုလိုပျော်ပွဲစားကလပ်တွေမှာအချိန်ကောင်းအောင်နေပြီးအချိန်မတော်ကားမှအယံမူဝိပြန်လာလေရှိရဲ့။ဒါရင်မကသေးအိမ်မာနေရဲ့မြသိန်းချိုးအကြောင်းမရှိအကြောင်းရှာပြီးအပြစ်ပြောရင်ရှာလေရှိရဲ့။ဦးထွန်းဆန်မှလည်းအခုအခါမှမိမိမားသွားပြီဖြစ်ကြောင်းရှင်းမိပြီမယ်။လွန်သွားပြီဖြစ်တာကြောင့်ဘလို့မှပြန်ပြင်းလို့မရ။မြောက်ကိုအထင်ကြီးမိပြီးအိမ်ဥက္ကဋ်တင်ထားမိတာကြောင့်မီးတုတ်ကံပြီးတအိမ်လုံးမီးရှို့တဲ့အဖြစ်မျိုးလို့ကြုံနေရတော့တယ်။မြာသိန်းကျွေဘဝမှာအပြစ်မဲ့တဲ့မျိုးစားပင်ဘဝမျိုးဖြစ်တယ်။ချစ်တော်သူနဲ့ကွေကွင်းရခြင်းမချစ်မနှက်တဲ့သူနဲ့နေထိုင်ရခြင်းဆိုတဲ့တောကနှမျိုးတပြိုင်နက်ခံစားရတာကြောင့်လူမှလည်းအရင်ကလိုမလှပနိုင်တော့ပဲ။အိယာဘဝမှာမျက်ရည်နဲ့မျက်ခွက်ဘဝနဲ့နေရတော့တယ်။အဲ့လိုနေလေးလေးမောင်မောင်စွာအနာမကက်လေးလေးအပြစ်မှအချင်းကုန်လေးလေးဖြစ်တယ်။အိမ်ပြန်လာရင်တစ်ချက်ကလေးမှစိတ်ချမ်းသာစရာမရှိဘူး။ယူထားတဲ့မိမလည်းအပူတဲလိုယုံမျိုးနဲ့ကြံတဲ့သူတွေကြည့်ပြန်တော့လေတစက်ကလေးမှစိတ်ချမ်းသာစရာမရှိဘူးမောင်မောင်စောအယံမူလာရင်ထိုစကားမျိုးအမြဲပြောလိမ့်ရှိတယ်ကိုမောင်စောရှင်ပါတာအပြစ်မှာနေချင်းတလို့နေပါကျမတို့မိသားဆိုတော့အပြစ်မြင်တယ်လို့သဘောမျိုးမပြောပါနဲ့မောင်မောင်စောဆိုတဲ့သူကအမှန်တရားကိုပြောတာမင်းကိုလက်ထပ်ခဲ့တာငါဘဝမှာဘာတစ်ခုမှပျော်ရွှင်မှုမရခဲ့ဘူးအဲ့ဒါတော့ရှင်ပါတာရွေးချယ်ခဲ့တဲ့နည်းမယ်လေကျမဆိုတဲ့ရွေးချယ်ခံခဲ့တာမှမဟုတ်တာကိုတဘောကြရွေးလဲဆိုတာကောင်းရင်လဲဆင်ရယ်မကောင်းရင်လဲခံရတယ်ဆိုတာရှင်အစရရတီးဖို့ကောင်းခဲ့တာဗောလို့ပြောလိုက်တော့ညာသိန်းသူစကားကိုကြားရတဲ့အခါမောင်မောင်စောမှာထော်အပွားကြီးပွားသွားတော့တယ်အေးမောင်မောင်စောဆွေလူကလည်းပန်းတွေနန်းတတ်တယ်လို့စိုးတွေနဲ့ရှင်းတတ်တယ်ဆိုတာမင်းမင်းမျက်မှတ်တာလို့ပြောဆိုပြီးထွက်သွားလျော်တယ်ထို့အခါမျက်ရည်နဲ့မျက်ခွက်ဖြစ်ပြီးကြံရိတ်ခဲ့တဲ့ညာသိန်းသူကိုကြည့်ပြီးမြမဖြစ်သူညာနေဖြူမှာစင်မကောင်းဖြစ်ရလေအခုခါမြာနေဖြူမှာဆရာဝန်ဘွဲရရှိခဲ့ပြီးအလုံးမဝင်သင့်မီကာလာမှာအိမ်မှာရှိနေခြင်းအမားဖြစ်သူမြာသိန်းချူရဲ့အိမ်တော်ရဲ့ဒုက္ခကိုကြည်ပြီးစိတ်မကောင်းဖြစ်နေမိတယ်။မြာနေဖြူမှာအိမ်မှာအနေနေပြီးစိတ်သက်ကတူတနေစရာကြောင်းမှလည်းအနေများခဲ့သူဖြစ်တယ်။အခုမြာသိန်းချူလက်ထပ်ပြီးကမှသူမှလည်းကြောင်းပြီးသွားတာကြောင့်အိမ်မှာပြန်နေတဲ့အခါမှမောင်မောင်စုံနဲ့တွေ့ဆုံရတာ။တွေ့စားတော့ကိုမမယောက်ျားမို့အလိုက်အထိုက်ဆက်ဆံပြီးမယ်။ကြာလာနဲ့မောင်မောင်စုံရဲ့ဆေးရိုက်မြောင်သိရတဲ့အခါမိဘသားခက်မှန်မှန်ခက်တန်းတန်းပဲနေခဲ့တယ်။မောင်မောင်စောမှာမြန်နှင်းဖြူရဲ့မဟုတ်မခံစိတ်ကိုရှိမ့်မိတာကြောင့်ရှေ့မတိုးရဲ့ပြီမဲ့အရက်ကလေးထွေလာတဲ့အခါတခွန်းစနှစ်ခွန်းစသွေးတိုးဆန်းလေးရှိတယ်။ဆရာဝန်ဆိုတာအားလုံးရဲ့ဘောမှာစင်နာတနာရရဲ့ချစ်ခင်ရတယ်။အခုတော့ကိုညမကြည့်ရတာအမှုအရာရောစိတ်ပါနည်းနည်းမာနေသလိုပဲ။အကူကစေတနာနဲ့အကြံပေးတာ။ဒီမှာကိုမောင်မောင်စောဆရာဝန်တိုင်းဟာသူတို့ရဲ့လူနာတွေအပေါ်မှာတော့အနည်းနဲ့များစေတနာထားကြပါတယ်။ဒါပေမဲ့ဘယ်ဆရာဝန်ရာမှလူနာမဟုတ်တဲ့တွေအပေါ်မှာတော့စေတနာမထားတတ်ကြအောင်။အဲ့တော့ဘာကြောင့်လဲရှင်းသိလား။ဟဲ့အေးမသိဘူး။မသိရင်လည်းမှတ်ထားပါရှင်။လောကမှာစေတနာနဲ့မတန်တဲ့တွေအများကြီးရှိတယ်။တချို့ကအပြင်မှာချိုးပေမဲ့အတွင်းမှာကောက်ကျစ်ရုံမှတတ်ကြတယ်။အဲ့လိုလူမျိုးတွေကိုနည်းနည်းတော့စေတနာထားခဲ့မိရင်မြန်မြဒုက္ခရောက်ရမှာပေါ့။ဒီစကားကြောင့်မမစုံမှာမျက်စိမျက်နှာပြတ်သွားတယ်။ရှင့်ကျုံတော့တကူလောက်ပြောအောင်မယ်။950နီးပတ်တော်ရဲမှာသူတော်ကောင်းတွေကမကောင်းတဲ့လူတွေနဲ့တွေ့ကြုံဆက်ဆံပြီးလို့
ကဲတင်ပြီးလို့ဒုက္ခရောက်ခဲ့ရတဲ့ဆက်တွေကအတော်များတယ်။အဲဒါကြောင့်မြစ်စွာဘုရားဟောကြားတဲ့မင်္ဂလာတုတ်တော်တွေမှာအာသေးဝနာစပါလာနဲ့ပန္တိတာနဲ့စသေဝနာဆိုလူမကိုရှောက်ခြင်းရခြင်းဟာမင်္ဂလာတပါးလို့ထည့်ဟောခဲ့တာပေါ့။အဲ့လိုပြောလိုက်တဲ့အခါမောင်မောင်ဆောင်မဆက်ဆက်ခါနာသွားပြီ။မင်းကဆရာဝန်ပဲယူပြီးစေကုပ်ပေါ်မကောင်းဘူး။သီလရှင်ဝင်ပြီးဓမ္မကတိကစာဟောဆရာလို့ပို့ပြီးကောင်းမယ်လို့ဒေါသတကြီးနဲ့ပြောဆိုပြီးညာနေဖြူအနေကထွက်သွားလျော်တယ်။ထိုအချင်းအဆပဲမမစွာညာနေဖြူမထီရတော့တော့ပဲစိတ်ထဲကတော့မကြည်မနှမ်းနဲ့တနေ့အခွင့်သာရင်နာနာမထူအောင်ခြိုင်ထက်လိုက်မယ်လို့အညိုးဒေးထားနေတော့တယ်။အင်ဂျင်မြောက်ရွာကမုန်းတောင်ရွာတို့နဲ့မဝေးလိုက်တော့တဲ့မှာတဲကြီးတစ်လုံးရှိတယ်။ထိုတဲကြီးကမြေပြင်ခပ်ပြေပြေတက်သွားတဲ့တောင်ကုန်းတစ်ခုပေါ်မှာတိဆောက်ထားတာဖြစ်တယ်။တဲကြီးအနည်းမှာတောင်ကြားဆန်းခေါင်းတစ်ခုရှိပြီးပောက်ရီသုံးရီတွဲမပူရ။တဲအောက်ဖက်တနေရာမှာတော့မီးပုံကြီးတစ်ပုံရှိပြီးထိုမီးပုံတစ်ပင်မှာလူခါဆောင်ခန့်ရှိရဲ့အမဲလိုက်တဲ့ခွေးကြီးတွေရှိရဲ့တဲအိမ်မှာခြေတန်းရှိဖြစ်ပြီးအောက်ထပ်မှာတော့နေလည်နေကင်းနေထိုင်ရာဝါးနဲ့ပြုတ်လောက်ထိုင်ကလတ်ထိုင်တွေစပွဲတွေချထားတယ်ထိုတဲအိမ်မှာဒေါက်တာမေထင်းကျော်နဲ့သူ့ရဲ့အဖွဲ့သားတွေနေထိုင်ကြတယ်ဒေါက်တာမေထင်းကျော်ဟာရွာထဲမှာမနေဘဲတောထဲမှာလာရောက်နေထိုင်တဲ့ရှိရွေးချက်မှာမိမိပြုတ်လောက်လို့တဲ့သူ့တည်တနာလုပ်ငန်းတွေနဲ့အမဲလိုက်တဲ့အလုပ်တွေကိုလွတ်လပ်လပ်လုပ်ဖို့နဲ့တီးတန်လာရောက်နေထိုင်တာဖြစ်တယ်။အခုအခါမှာတော့ဒေါက်တာမင်းထင်းကျော်အနေနဲ့တထုရတနာကျော်ရှိရဲ့နေရာအတော်များများကိုတဲလွန်စာရရှိထားပြီးဖြစ်တယ်။တနေ့ကျရင်ထိုရတနာတွေကိုတူးဖော်ပြီးမဖွင့်ပြိုးသေးတဲ့ကရင်လူမျိုးတွေရဲ့တိုးတက်ဖွံ့ဖြိုးရေးအတွက်အသွွန်ပြဆောင်ရွက်ရမယ်လို့စိတ်ကူးထားတယ်။အခုလဲသူ့အဖွဲ့ဟာတောင်တက်တစ်ခုပေါ်ကတထုကျော်တကူလေးလာပြီးပြန်လာရ။တောအုပ်တကူရောက်တဲ့အခါမအူပင်းတပင်ပေါ်ကမအူသေးကိုစားတောင်းနေကြတဲ့မြောက်တောအုပ်ကိုမြင်ရတယ်။တပင်ပေါ်မြောက်လွှဲကြော်ရီကိုမြင်တဲ့အခါစောထီကကြောမာလွယ်တာရဲ့တနက်ကိုဖြုတ်ပြီးပြစ်ခတ်ဖို့ပြင်တယ်။ဘာလို့မလို့လဲစောထီ။မြောက်ပြစ်မယ်ဆရာ။ကျွန်တော်တို့စခန်းပြန်ရအောင်ဟင်းစားမရှိဘူး။မပြစ်ပါနဲ့ကွာ။မြောက်လွှဲကြော်ရီကလူရဲစိုက်ခင်းဖြစ်တဲ့တတော်ဝါမျိုးတွေမဟုတ်ပါဘူး။မင်းမြောက်သားစားချင်ဒီတော့အုပ်ရဲ့အလွန်တောင်ချေလျှောနေရမှာတောင်ရစိုက်ခင်းတစ်ခင်းရှိရဲ့။အဲ့ဒီစိုက်ခင်းမှာလူရဲစိုက်ခင်းတွေကိုအမြဲလာပြီးဖြက်စည်းရဲ့မြောက်နေအုပ်တွေရှိကြရဲ့။အဲ့ဒီကြမှာပြစ်ကြတာပေါ့လို့ပြောလိုက်တော့စော်ဒီလည်းစိတ်ကျဉ်နေသွားတယ်။သူတို့ဖွဲ့ဟာခြေတန်းလုံးလုံးစကားတမ်းမထွက်ကြဘဲခရီးဆက်ခဲ့ရ။တောအုပ်အဆက်ကိုရောက်တဲ့အခါတောင်ရသမားတို့ဆက်ပြိုထားတဲ့ပြောင်းမိုးခင်းနဲ့ပယုံခင်းဆက်စီကိုရောက်ခဲ့ကြတယ်။တောင်ရခင်းရဲ့အရှိတောင်ပဲတော်တန်းကိုမှီပြီးမြောင်းနေအုပ်ကြီးဟာပြောင်းမိုးခင်းနဲ့ပယုံခင်းကိုခြံရှင်မရှိချင်စိတ်တားကြောင့်ဝင်ရောက်ဖြစ်စီစားတောက်နေရတယ်။တွေ့လာစော်ဒီတရိတ်ဆန်ချင်းထူတာတောင်မှဇရက်ချင်းမထူကြဘူး။မြောက်လဲကျော်ရီကတော်ရဲမှာနေပြီးသူ့အစာသူ့ရှာစားတယ်။လူရဲရဲ့ဆိုင်ကင်တွေကိုမဖြတ်စည်းတဲ့ပြင်အန်တရဲတွေ့ရင်တော့အချက်ပေးကြတယ်။ဟုတ်တယ်ဆရာ။ဒီမြောက်နေတွေကြတော့လူဘားမှလည်းကောင်းကျိုးမပြုတဲ့ပြင်အဲ့မှာတွေ့လာ။တင်းတဲ့ဆိုင်ကင်တွေကိုစားတော့ရုံနဲ့မကောင်းဖြတ်စည်းပြစ်နေကြတာ။ဟုတ်ပါအတော်ဆိုးကြတာပဲ။ဦးမွန်ထော်ကကျောကဒူးလေးနဲ့မြားဖို့ထုံရင်းပြောတယ်။ဒူးဟင်းစားအတွက်ပြရမှာဒီတတော်ဝါတွေပဲ။ငါဟိုကျောပင်ပေါ်ကခေါင်းဆောင်မြောက်ကြီးကိုစပစ်မယ်။မင်းတို့တွေကစိုက်ခင်းတဲ့မြောက်နေရောစိတ်တန်းကြတာပြစ်ကြပြီတော့စိတ်သာသာဆရာကြီးမရှိမနှောင်းမှာတနတ်တက်ဒူးလေးပြစ်တန်တွေစက်တိုက်ပေါ်ထွက်လာပြီးရင်တော့ပြောင်းခင်းတဲ့ဖျုံခင်းတဲ့မှာမင်းမှုကျင်တာမင်းမှုနေတဲ့မြောက်နေတွေမှာတေးတဲ့ကောင်သေးကျိုးတဲ့ကောင်ကျိုးနဲ့ပျက်စီးခြင်းကိုရောက်ကြလေ။ပြောင်းခင်းတဲ့မှာအလဲကွဲဖြစ်နေကြတဲ့မြောက်အချို့ကိုလည်းစောထီးနဲ့အဖော်တဆူကရိုက်ပုတ်တုတ်တင်လိုက်တယ်။၎င်းတို့တွေမှာစိုက်ခင်းကိုဝင်ရောက်ဖြက်စီးခြင်းတော့တာဟင်းစားရလိုတဲ့ဆန္ဒကြောင့်ဝယုံတော်ကိုမိလောင်တဲ့အတိုင်းတဖုံဖုံတတိုင်းတိုင်းနဲ့လက်တွေ့နေကြတယ်။ဒေါက်တာမေထင်းစောကတနက်ကိုခံပြီးမိမိပြစ်လိုက်တဲ့မြောက်ကြီးရှိအောင်ရှောက်သွားစဉ်စောတိကတန်ငယ်တကောင်ကိုရင်ပတ်ကြမ်းမှဖွက်ထားပြီးဝတ်နေတဲ့မြောက်မတကောင်ရိုက်တက်ဖို့ဟန့်ပြင်းနေရကြောင်ဒေါက်တာမေထင်းစောကမြောက်မရဲ့ရင်ခွင်ထဲမှာမြောက်ခလေးရှိတယ်မရိုက်နဲ့စောတိစောတိကမြောက်ထားတဲ့ထုတ်ကိုပြန်ချလိုက်တယ်အမေဆိုတာလူပဲဖြစ်ဖြစ်တရိတ်ဆန်ပဲဖြစ်ဖြစ်သူရဲ့သားသမီးတွေအတွက်အသေးခံရကြတယ်မိခင်တွေရဲ့မြတ်တာကိုလေးစားတဲ့အနေနဲ့ဒီမြောင်မကြီးရဲ့အသက်ကိုချမ်းသာပေးလိုက်ပါကွာလို့ပြောပြီးပြောင်းခင်းထဲမှာတေဆုံးတဲ့အချားမြောက်တွေကိုလိုက်လံခောက်ယူပြီးစက်ခန်းကိုပြန်လာခဲ့ကြတယ်စက်ခန်းရောက်တော့လူနှစ်ယောက်ရောက်နေတာကိုတွေ့ရတယ်ထိုလူနှစ်ယောက်မှာတောထဲမှာရှိတ်ခါပြတ်ပြီးရောဂါရခဲ့ကြပုံရတယ်ဒေါက်တာမင်းထင်းကျော်ကိုပြန်ရောက်တဲ့အခါ၎င်းရဲ့တပည့်တယောက်ကဆရာတော်နဲ့ထဲမှာရိတ်ခါပြတ်ပြီးလမ်းပြောင်းနေတဲ့လူနှစ်ယောက်ကိုတွေ့လို့စက္ကန့်ကိုခေါ်လာခဲ့တယ်။ရန်ကုန်ကလာကြလို့ပြောတယ်လို့စီးပြောတယ်။အေးအေး
ထောက်တာမင်းထဲဆိုတော့တဲအောက်ဘက်ရှိကိုပြစ်ပေါ်မှာနေရာပေးထားလူမျိုးရှိအောင်ရှောက်သွားပြီးအကဲခတ်ကြည့်လိုက်တယ်ထိုလူမျိုးကတော့တွေ့ဖို့မြင်မှုကျင်တော့မရှိခမရုံနှစ်ယောက်ထဲပဲလားမဟုတ်ပါဘူးရှင်ကောင်ကလာတော့လေးယောက်တော်ရဲ့ရောင်မှနှစ်ယောက်တည်သွားခဲ့တာကျွန်တော်တို့နှစ်ယောက်တောင်မှဒီစကန်ကလူနေတွေ့လို့အသက်ချမ်းသာရရကြတာဒီယောက်မှတော့စိတ်မပူပါနဲ့လေဒါထက်ခမရုံဘာကိစ္စနဲ့
sen de chang mya ba ma shi ye tat thu jaw sha bu la kae ja da tho sa ka jaw doctor me tin jaw tabo ja saw ne tat chat pyong lai le di ne pat twi ya andre tai mya de twan chin ne lan pya ta yaw ma ba bae ne twa lo mya aw da ne khmyar lo khai ne tat thi ya ba tu le u thon san ma he u thon san so ba boundary lan a jaw san kya ba shin ma hou la hou ba de sa ya tu ti lo la မသိပါဘူးနာမည်ကြားလို့မေးတာဒါထက်ခမည်းအခုဘယ်လိုဆက်လုပ်ကြမလဲနေကောင်းတာနဲ့ရန်ကုန်ပြန်တော့မှာပါဒီအလုပ်ကိုလည်းဆက်မလုပ်နိုင်တော့ဘူးဒီလိုဖြစ်ကျွန်တော်ခမည်းတို့နေကောင်းအောင်လုပ်ပေးလိုက်မယ်ပြီးရင်ပြင်မနာရအောင်လိုက်ဖို့ပေးလိုက်မယ်ကျေးဇူးတင်ပါတယ်ဆရာရဲ့ဟုတ်ပြီခမည်းတို့ကျွန်တော်ကိုကျေးဇူးတင်ရင်တော့ဂတိတစ်ခုတော့ပေးရမယ်တောထဲမှာကျွန်တော်နဲ့တွေ့ခဲ့တဲ့အကြောင်းခမရရဲ့တတိယကိုပြန်မပြောပါဘူးဆိုရင်ကတိပဲစိတ်ချပါစရာမပြောပါဘူးလို့ကတိပေးပါမယ်လို့ပြောကြတယ်ထို့နောက်ဒေါက်တာမင်းထင်းစွာထိုလူနှစ်ယောက်ကျန်းမာရေးကောင်ကူပေးပြီးလမ်းစီပေးပြီးပြင်မနာရအောင်လိုက်ပို့ခံလိုက်လေကြောက်စင်းခေဟာအင်းကြီးအတွင်မှာဥထုံးဆိုင်ရဲ့ဖက်နှက်တံပဲမမင်းပေါ်ထွက်နေရဲ့အဲကန်းထဲမှာဇနီးဖြစ်သူဒေါခင်မီမောင်မောင်စောညာတင်းကျူညာနှင်းကျူတာမကဥထုံးဆိုင်ရဲ့တူတော်သူကျော်ဝေတို့အပြင်တလောအားမှပြင်မနာနယ်ဘက်ကပြန်လာလူနှစ်ယောက်တို့လည်းရှောင်နေကြတယ်။ဒီမှာငါလွတ်လိုက်တဲ့သူတွေပြန်ရောက်လာပြီ။စေတေချောင်းအဖျားဘက်မှာငါတို့လိုချင်တဲ့တထုယေတနာကြောင့်ရရှိရသေးတယ်။ gain ကျန်တဲ့သူတွေပါရှုံးအောင်မင်းတို့တိတ်ခဲ့သမျှပြုတ်ပြဆန်ပါအောင်လို့ပြောတော့တော်ရဲမှာဒေါက်တာမင်းထစ်ဆောင်နဲ့တွေ့ခဲ့ပြီးအသက်ရှင်ခဲ့တဲ့လူတယောက်က၎င်းရဲ့အတွေ့အကြုံတွေကိုပြောပြလေ။ကျွန်တော်တို့တထေးခန့်လိုက်တဲ့အတိုင်းစေတေချောင်းမြောက်ဘက်ရောက်သွားခဲ့ပါရဲ့။အဲ့ဒီဘက်မှာကရင်တွေတည်ရင်မြုပ်တဲ့အရိုးတောင်ဆိုတာရှိရဲ့။လူတယောက်တင်အဲ့လိုပါနဲ့ပစ္စည်းတွေကိုအဲ့တောင်မှာရှိတဲ့တွင်းထဲကိုပြစ်ချလိရှိကြတယ်။ဟာဒီလိုဆိုရင်အဲ့တွင်းထဲမှာရေတနာတွေအများရှိမှာပေါ့လို့မောင်မောင်စွာအတန်ကြဲကြဲနဲ့ဝင်ပြောတယ်။ဟုတ်တယ်။အရိုးတောင်တွင်းထဲမှာတော့ရေတနာတွေရှိပေမဲ့ကရင်လူမျိုးတွေကအဲ့တွင်းတော့ဘသူလာတာမှမကြိုက်ကြဘူး။ဒါဖြစ်ဘလို့လုံးအောင်မလဲ။သူတို့မတောင်းလို့လို့ပိတ်ထားတဲ့တွင်းဟောင်းတွေအများရှိတယ်။နောက်တစ်ချက်ကသူတို့အရိုးတောင်လုပ်တဲ့နေရာမှတည်းကတထုကျော်ရရှိတဲ့နေရာကြီးပဲဒီလိုဆိုရင်အလွယ်လေးပါအရိုးတောင်အတင်နေအောင်သွားရမှာကြာရင်တွင်းဟောင်းတွေရအောင်ရှာနိုင်တထေးဖြစ်ပြီပေါ့လို့ဦးထွန်းဆိုင်အဝင်ပြောလိုက်တယ်အဲ့လိုရှာလို့ကတော့ဘလို့မှမတွေ့နိုင်ဘူးသူတို့တွေကဓာတ်တိမပါပဲနဲ့ဘလို့မှမဖြစ်နိုင်ဘူးဒီလိုဆိုရင်လည်းလွယ်ပါတယ်သူတို့ငွေများများပေးလိုက်ပြီးလမ်းပြမှာမဖြစ်ဘူးလားကရင်လိုမျိုးဆိုတာသူတို့ဘာသာအေးအေးချမ်းချမ်းနေကြတဲ့သူတွေရွှေငွေကိုလည်းမတ်တာမဟုတ်ဘူးသူတို့သဘောမကျရင်ရွှေငွေဘလောက်ပေးပေးလက်ခံကြတာမဟုတ်ဘူးသူတို့သဘောကျရင်လည်းဘာမဆိုအလကားလိုက်လုပ်ပေးကြတာဒါပေမဲ့တခုတော့ရှိရဲ့အဲ့ဒီနယ်လုံးမှာကရင်တွေလေးစားခင်နေတဲ့လူတယောက်တော့ရှိရဲ့သူ့နာမည်ကဘာတူလဲနာမည်တော့မသိဘူးအားလုံးကသူ့ဆရာလေးလို့ခေါ်တန်ကြတယ်အဲ့လူကတော့အဲ့နယ်ဘက်မှာရှိတဲ့တထုကျော်ကိုတည်ထားတဲ့ပုံပေါ်တယ်သူကဗမာနေရလဲအင်ဂျင်မြောင်ဆိုရဲကရင်ရွာနဲ့မဝေးလာတဲ့တောင်ကုန်းတစ်ခုပေါ်မှာအဖော်ရင်နဲ့နေရသူ့တော့ကရင်တွေကလေးစားချစ်ခင်ကြတယ်ဒီလိုဆိုရင်လည်းအလွယ်သားပေါ့မင်းပြောတဲ့သူစီကိုသွားပြီးသူနဲ့ပူပေါင်းလိုက်ရင်ဒုလုပ်ငန်းတွေအောင်မြင်နိုင်တာပေါ့လို့ပြောပြီးဦးထွန်းဆန်ခောက်တော့ခောက်ပြန်ရှောင်ရင်စီကရက်ကိုတက်လိုက်ပြီးတက်လိုက်ဖွာပြီးအကြံထုတ်နေလေအတန်ကြားမှအားလုံးဘက်ကိုလှည့်ပြီးငါကတော့အဲ့နေအောင်မရောက်ရအောင်သွားဖို့ဆုံးဖြတ်လိုက်ပြီငါနဲ့ဘသူလိုက်မှလဲထူစကားကြောင့်အားလုံးမှာတယောက်မျက်နှာတယောက်ကြည့်ပြီးမျက်လုံးပြူးသွားကြတယ်။ဒီနေရာနဲ့ပတ်သက်ပြီးခိုင်မာတဲ့တဲ့ရင်ဒါလည်းဆိုရင်၃ချိန်ရှိပြီ။ပထမကိုဘဟန်လူစရာတဲ့ရင်ရတယ်။နောက်မင်းထင်ကျော်စရာတဲ့ရင်ရတယ်။အခုဒီလူတွေစရာရပြန်ပြီ။ဒီတိုင်းဆိုရင်စင်သေးချောင်းရဲ့အရှိတ်ဘက်မှာရှိရဲ့။ကရင်တောင်တန်းကြီးတွေရအောင်မှာငါတို့လူချင်းနဲ့တတ်ထုယေတနာကြောတွေရှိမှမဟုတ်ချပဲ။ဒီတစီတော့သွားပြအောင်သွားရမယ်လို့စိတ်အားထက်သန်စွာပြောလိုက်တယ်။ထို့အခါတူရောမောင်ကြော်ဝရဦးလို့ကျွန်တော်တခုတော့တတိပေးပြစီက
ကျွန်တော်သိရသလောက်တော့အိတ်နယ်ဘက်တွေကတောတောင်ထူထပ်တယ်လို့တာရတရိစံတွေကလည်းအတော်ပေါ်တယ်။နောက်ပင်ငှက်ဖျားယောဂါလည်းအတော်ကြောက်စရာကောင်းတယ်။ဒီတော့ဦးလေးအသက်ရွယ်နေတော့ဘယ်နည်းနဲ့မှသွားလို့မသိဘူး။တော်စမ်းပါကွာ။အိမ်မှာရှိရသူရလည်းတယောက်မှအားမကိုရအောင်။တယောက်မှလည်းလက်ကြောတရအောင်လှုပ်ချင်တဲ့သူတွေမဟုတ်ဘူး။ဒီတော့တည်ခြင်းနဲ့တည်ပါစေ။ငါကိုယ်တိုင်ပဲသွားတော့မယ်လို့ဦးထွန်းစံလမ်းလျှောက်ပြီးစီဂရက်ကိုဖွာပြီးမောင်မောင်စုံတစ်ချက်ငဲချင်ပြောလိုက်တယ်။မောင်မောင်စွာတော့သူနဲ့မဆိုင်တယ်လို့တစ်ဖက်ကိုမျက်နှာလွှဲထားတယ်။မင်းတို့ထဲမှာငါနဲ့တူလိုက်ရတဲ့သူမရှိဘူးမဟုတ်လားလို့မေးတော့။မြန်နေဖြူပါ။ဖေဖေသွားရင်တမီးလိုက်ခဲ့မယ်။ဖေဖေတယောက်ထဲတော့ဘယ်နည်းနဲ့မှတမီးစိတ်မချနိုင်ဘူး။အခုလောလောဆယ်တမီးလည်းအလုံးမဝင်သေးတော့အားနေရလေ။တမီးပါတော့ဖေဖေရဲ့ကျမ်းမကြီးရောစားရေးတော်ရေးပါစီစဉ်ပေးလို့ရတာပေါ့လို့ဝင်ပြောလိုက်ရ။ကျန်လူတွေကအံ့ဩသွားကြတယ်။ဟာသွားမယ်ခရီးကတော်တဲ့တောင်နဲ့သွားရတာဆိုတော့တမီးလိုမိန်းကလေးနဲ့ဖြစ်မှန်မထင်ပါဘူးကွယ်။ဖေဖေကတမီးကိုအထင်သေးနေတယ်ထင်တယ်။တမီးကတက္ကသိုလ်တက်နေတော့တငယ်ချင်းတွေနဲ့လေးလိုက်ခီးတွေတောတောင်တွေနဲ့အများကြီးသွားဖို့ပါတယ်။တမီးပါတော့ဖေဖေကိုခရီးဆိုင်လို့ရတာပေါ့။ထိုအခါကြော်ဝေရ။ညာနေဖြူ။နေရမင်းကလေးဆိုဒီလိုခင်းမျိုးနဲ့မသိဘူး။ဦးလေးတို့စိတ်မချရင်ငါပဲလိုက်သွားလိုက်မယ်လို့ဝင်ပြောတယ်။နေလည်းလိုက်လိုက်ပေါ့။ငါတော့လိုက်မှာပဲ။ညာနေဖြူစိတ်တက်ကိုရှိမ့်မိတဲ့ကြော်ဝေကဘာမှထပ်မပြောတော့ဘူး။အကယ်တော်မယ်ဆိုရင်ကျွန်တော်ပါလိုက်ခင်မှာပေါ့ဒီအိမ်ကအားကိုးလောက်တဲ့ယောက်ျားသားဆိုလို့ကျွန်တော်ပဲရှိရဆိုတော့ကျွန်တော်မလိုက်လို့ဖဲသိမ်းပါမလဲလို့ဝင်ပြောလိုက်တဲ့အခါမောင်မောင်စော့စကားကြောင့်ကြံလူတွေမှအံ့ဩသွားကြတယ်ပထမတော့မောင်မောင်စော့မလိုက်ဘူးလို့တွေးမိတာကြောင့်မိမိလိုက်မယ်လို့ပြောလိုက်တဲ့မြန်နေဖြူမှာအခုမောင်မောင်စော့လိုက်မယ်လို့ပြောတာကြောင့်စိတ်ထဲမှာစနိုးစနောက်ဖြစ်သွားတယ်ဒီလိုလူတွေများလာရင်တော့လေတမီးမလိုက်တော့ပါဘူးတော်ကြယောက်ျားသားတွေသွားတဲ့ခရီးမှာတမီးတို့နဲ့အနှောက်အယှက်ဖြစ်နေပါမယ်အိုးမြန်နေဖြူမလိုက်လို့ဖဲသိမ်းပါမလဲမြန်နေဖြူလိုက်မှအင်ကဲရဲ့ကျမ်းမရင်းနဲ့စားတော့ပြီးအဆင်ပြေမှာပေါ့စိတ်မပူပါနဲ့တော်ရဲတောင်နဲ့ရောက်ရင်အကိုတို့နှစ်ယောက်ကဝိုင်းဝန်းဆောက်ရှောက်ပေးကြမှာပေါ့အန်တရမရှိစေရပါဘူးလို့အမူရလွန်ကဲနေတယ်ရုပ်ရှင်မင်းသားတယောက်ရဲ့ဟန်မျိုးနဲ့ပြောလိုက်ရဒေါ်ခင်မင်းနဲ့တမီးနှစ်ယောက်မှာတယောက်မျက်နှာတယောက်ကြည့်ပြီးမတိမတာမျက်နှာမိတ်လိုက်ကြတယ်ဦးထိုးဆန်ကတော့ကဲမထူးတော့ပါဘူးတမီးရဲ့တမီးလိုက်လာတော့လဲအဖေအတွက်စားရေးတောင်ရောကျမရောအဆင်ပြေရပါ့။နောက်ပြီးအဖော်လဲရတာပေါ့။ရဲလဲတိတ်ကြမှာမဟုတ်တာ။လိုက်တာလိုက်ခဲ့ပါတော့လို့ပြောလိုက်ရ။ညာနေဖြူမှာမငင်းနိုင်တော့ပဲ။ဒါကြောင့်ခရီးထွက်ဖို့အစီအစဉ်တွေကိုရပ်ပိုင်းအတွင်းမှာပဲ။အပူတပြင်းစီစဉ်ဆောင်ရွက်လျော်တယ်။သူမဟာကားရှိကံမှာဥထုံးဆန်တဲ့အတူလိုက်လာရတယ်။အမားဖြစ်သူများတင်းစုမှာလိုက်တဲ့စကားတွေကိုပြန်ကြားရနေမိတယ်။ညီမလေး။မောင်မောင်စောစွာလူကောင်းတရားမဟုတ်ဘူး။အကြံတမာလူရုံးမှာတရားစွာမမအသိဆုံးပဲ။သူတီခရုပ်လိုက်တာအကြံစီတစ်ခုခုရှိပုံရတယ်။ဒီတော့ဘယ်ချိန်ဘယ်နေရာမဆိုတတိရှိ။နောက်ပင်ညီမလေးကိုမမတစ်ခုတော့မလိုက်ချင်တယ်။မမရဲ့ချစ်သူကိုကျော်အဲ့ဒီရိုးမတော်တွေမှာရှိရလို့မမတည်င်းကြရတယ်။သူ့အပေါ်မှာမမပေးဆက်စရာအများကြီးရှိနေတယ်။တကယ်လို့ညီမလေးကိုကျော်နဲ့တွေ့ရင်မမကိုစားသူ့ကိုတောင်းပန်ပေးပါလို့မှာကြလိုက်တဲ့စကားတွေကိုပြန်ကြားရောက်နေမိရဲ့။တကယ်တော့အမားဖြစ်သူမြားတင်းကျွယ်ချစ်သူမင်းထင်ကျော်ဆွဲသူသူမအနေနဲ့တွေ့ဖို့မြင်ဖို့ခြင်းမရှိရကြောင်းကောင်းစွာမမတ်မိတော့ဘူး။ထိုအခါမြာတင်းကျွာတက္ကသိုလ်ကျောင်းသူဘဝတငယ်ချင်းတွေစုရိုက်ထားတဲ့တပုံလေးကမင်းထင်ကျော်ရဲ့တပုံပြလိုက်တယ်။သို့တော်လည်းအများနဲ့စုရိုက်ထားတဲ့ပုံမို့ထင်ထင်ရှားရှားတော့မရှိ။ပကိုးလမ်းမပေါ်မှာလင်းရိုပါကားလေးကတရေရေပြေးနေစေပဲ။တောင်တန်းတွေပေါ်မှာစီစဉ်လာတဲ့ဆန်းကြောင်လေးဟာတောင်ကုန်းတစ်ခုကိုပတ်ခွေပြီးမှတောင်ကျူဆင်းစေသွားတယ်။ဆန်းကြောင်ကန်တစ်လျှောက်မှာပေါက်နေရဲ့ဝါတော်ရီစီကိုလေတိုးရာနဲ့ပေါ်ထွက်လာတဲ့ဝါပင်ဝါကိုင်းချင်းပုတ်ကျိတ်မိတဲ့ဝါရွက်ချင်းခက်တံတွေမှာလဲတောတောင်ရဲ့တဘာဝမယိုးနိုင်တဲ့ဂီတတံတွေပဲဖြစ်တော့တယ်ဆန်းကြောင်လေးရဲ့အထက်ပိုင်းတောင်ကုန်းပေါ်မှာဒေါက်တာမင်းထင်းကျော်ကိုစခန်းချရတဲ့တဲကြီးရှိရဲ့ဒီနေ့တော့ဦးမွန်ထောင်နဲ့ကျန်လူတွေကတောတက်သွားကြပြီးစောထီးတို့ကရွာရဲအတုပတလာကိုအယိုးတောင်ပို့ပေးဖို့လိုက်သွားကြတာကြောင့်စခန်းမှာဒေါက်တာမင်းထင်းကျော်တယောက်ပဲကျန်ခဲ့လေဒါကြောင့်အရေးကြောင်းဆိုရင်အသွုံးပြုဖို့တနက်တလက်ကိုရှူဆောင်ပြီးဆန်းကြောင်လေးနှစ်ပေးရှိအရေးကောင်းတဲ့ညောင်လန်းပေကြီးအောက်ကိုလာခဲ့လေသူ့အိတ်ထဲရှိထာယာရီဆောက်အုပ်ကလေးရဲ့မှာမြာတင်းကျွေကိုတပိုင်းရိုက်ထားတဲ့ဓာတ်ပုံတစ်ပုံပါတာကြောင့်ထူပုံထုတ်ပြီးကြည့်ရှုနေမိတယ်။ထူဓာတ်ပုံကြည့်နေမှာပဲဒေါက်တာအေးကျော်ပြောလိုက်တဲ့စကားတွေကိုပြန်သတိရမိရကြောင်းအခြေရွတ်ကန်ဆိုးရှာတဲ့မြာတင်းကျွေအတွက်စိတ်မကောင်းဖြစ်မိလေတယ်။သူဟာတစ်ပင်ရိပ်မှာပက်လက်လန်ရင်အတွေးကောင်းနေရခဏကြာတော့မိခနဲ့အိပ်ပျော်သွားတယ်။အဲ့လိုအိပ်ပျော်သွားစဉ်အိမ်မက်ထဲမှာသူ့အနီကိုမြာတင်းကျွေရောက်လာတယ်။မ
မြတ်တဲကျွာသူ့ဘေးမှာထိုင်ပြီးချစ်စကားကိုတွတ်တွတ်ပြောနေလေ။သူဟာမဆုံးဖြစ်တာကြာပြီဖြစ်တဲ့ချစ်သူတအားဖက်ပြီးရင်ကွင်းထဲထိတ်တာလေ။"အိုးအကို"ဟင်စောမုံ"အကိုတိတ်ဆိုးတာပဲခေယောက်ကတန်းနဲ့ဘာမှန်းလည်းမသိဘူး။အိပ်ပျော်သွားပြီအိမ်မက်မက်လေးလိုပါ။ဒါနဲ့စောမုံဘာလာလောက်တာလဲ။မနက်ကစောထီးရွာကိုပြန်ရောက်လာတော့စကန်းမှာအကိုတယောက်တည်းရှိအဲ့လိုတတင်းပေးရတယ်။အကိုစားဖို့ကောင်းချင်းပေါက်နဲ့ငါးကျော်လာပို့တာ။တော်တယ်တယောက်ထဲလာလား။ဘသူတွေပါသေးလဲ။လာတော့အဖော်ရင်နဲ့လာတာပါ။တော်တယ်ရောက်တော့သူတို့ကဟင်းရွက်နဲ့မြစ်တို့မှုလို့ရှာဖို့သွားကြပြီလေ။အပြန်မှဝင်ခေါ်ကြနေမယ်။ကျေးဇူးတင်ပါတယ်စောမှုရဲ့လို့ပြောပြီးကောင်းချင်းပေါက်နဲ့ငါးကျော်စားဖို့ပြင်တော့ခင်စောမှုကစမ်းချောင်းနဲ့ရရှိဝါကြည့်တောင်းနဲ့ခက်ယူလာတယ်။အကိုစောစောကအကိုရှင်ဘက်ပေါ်မှာတင်ထားတဲ့စာအုပ်ကလေးတွေကဓာတ်ပုံရှင်ကဘာတူလဲ။အကိုချစ်သူလားလို့အတန်လေးကတုံခရင်နဲ့မေးလိုက်တယ်။ထိုစကားကြောင့်ဒေါက်တာမိတ်ထင်ကျော်ကဘေးနားမှာကြာနေဒါယာရီစာအုပ်လေးကိုကောက်ယူပြီးအိတ်ထဲပြန်ထည့်လိုက်တယ်။အကိုကျမမေးအောင်စိတ်ဆိုးသွားလား။မဆိုးပါဘူးစောမှုရဲ့။ဒါဖြင့်ဘာကြောင့်မျက်နှာမကောင်ဖြစ်သွားရတာလဲ။ဒီလိုပေါ်ဆောင်မှုရဲ့အကိုဘဝရဲ့ကံမကောင်းခဲ့တဲ့အခြေအကြောင်းပြန်စဉ်းစားမိလို့စိတ်မကောင်းဖြစ်မိတာပါဆောင်မှုမြင်တဲ့ဓာတ်ပုံရှင်ကတက္ကသိုလ်မှာတော့အကိုနဲ့ချစ်သူတွေဖြစ်ခဲ့ကြတယ်မင်းကလေးပါပဲဒါဖြင့်အခုသူ့ဘာမှလဲသူ့ရန်ကုန်မှာရှိပါတယ်အဲ့မင်းကလေးကလူတယောက်နဲ့လက်ထပ်သွားပြီကွဟင်ဒါဖြင့်သူ့တက်ဆာမဲ့တာပေါ့နော်ကျမတို့ကရင်လူမျိုးတွေကတစ္ဆာကိုတန်ဖိုးထားတဲ့ဇာတ်ရယ်တစ္ဆာကိုတန်ဖိုးထားလေးစားတဲ့သူတွေကဘေးအန္တရာယ်ကင်းပြီးတစ္ဆာပြတ်တဲ့သူတွေကဘေးဒုက္ခနဲ့ကြုံရတတ်တယ်လို့ယုံကြည်ကြတယ်ဟုတ်ပါတယ်စောမှုပြောတယ်လို့ပါပဲအခုဆိုရင်သူဟာတစ္ဆာတရားရဲ့တန်ခတ်ခြင်းကိုခံနေရလို့ဒုက္ခတွေ့နေပါပြီကွဒီလိုဆိုရင်တော့တနာစရာပေါ့နော်ကျမတို့အချက်ချောင်းတွေပါကြောင်းနဲ့အဲ့လောက်နားမလည်ပါဘူးကျမတရားတစ်ခုပဲရှိတယ်အကိုစိတ်ချမ်းသာစေခြင်းနဲ့ပျော်ရွှင်စေခြင်းနဲ့အကိုမျက်နှာမတမယာဖြစ်နေကျမရင်ထဲမှာစိတ်မကောင်းဖြစ်မိရဲ့လို့တောတူပီပီပွန့်ပွန့်လင်းလင်းအယိုးခံတိုင်းပြောလေရဒေါက်တာမေထင်းကျော်မှာခင်ဆောမှုရှင်တွေကခန်းစားချက်ကိုမြင်သာနေရကြောင်းသူမအတွက်စိတ်မကောင်းဖြစ်မိရဲ့ဆောမှုရဲ့မင်းတို့ရဲ့စေတနာမြင့်တာရောအကိုနားလဲသဘောပေါက်တယ်တနေ့ကျရင်တော့အဲ့ဒီစေတနာမြင့်တာရောတောပြန်နိုင်အောင်အကိုစူးစမ်းပါမယ်လို့ရှင်ထဲရှိတဲ့အတိုင်းပြောလာလေရခင်ဆောမှုမျက်နှာပြင်ပေါ်မှာစေနမှုအပြုံးရည်လေးပဲရှက်တန်းသွားလျော်တယ်ထို့အချိန်မှာပဲတော်ရဲတက်သွားတဲ့မင်းကလေးတတိုင်ပြန်ရောက်လာတယ်၎င်းတို့ကဒေါက်တာမေထေဆောင်နဲ့ခင်ဆောမှုတို့နေရာကိုအတိတ်ပဲပါတဲ့အချိန်နဲ့ကြည့်ပြီးပြုံးစိစိလုံနေကြတယ်ထို့နောက်ကရင်ဘာသာစကားနဲ့အချင်းချင်းပြောဆိုနေကြရာခင်ဆောမှုရဲ့ပါပြင်တဲ့ဘက်မှာညနေပိုင်းပွင့်တဲ့သုံးပန်လာပန်းပွင့်လိုပန်းနူရောင်တန်းနေနေတော့တယ်ပြင်မနာမျိုးတွင်းနဲ့တိုင်မောင်းလာတဲ့ချစ်ကားတစ်စီးဟာခရိုင်လုံးကျော်ရင်းနဲ့အုတ်ချုံမှုကော်မတီရုံးခန်းအဝင်ဝါရောက်တဲ့ကရက်တက်ပြီးအတွင်းဝင်မှုတော့အဝင်ဝါမှာစောက်ကျက်နေတဲ့လုံးကျော်ရည်ကိုခွင်တောင်းနေစဉ်အတွင်းဘက်ကလင်ရိုဘာကားတစ်စီးမောင်းထွက်လာအောင်လှမ်းနေရတာကြောင့်လမ်းဘေးကိုချရက်ပေးလိုက်တယ်။လင်ရိုဘာကားတဲ့ကကားမောင်းလာတဲ့မောင်မောင်ဆိုကကားကိုမလွတ်မလပ်ရက်ထားရမလားလို့ဘူးကြည့်ကြည့်လိုက်ပြီးမှကားကိုဆက်မောင်းသွားတယ်။ဖုန်တက်မှာဆိုတာကြောင့်ကားနဘေးအကာကိုချထားတာကြောင့်ကားထဲမှာဘသူဘဝပါလာတော့မမြင်နိုင်ပေမဲ့လွန်သွားတဲ့အခါမှာကားနောက်ဘက်ကမှထိုင်နေတဲ့အမျိုးသမီးတယောက်ကိုလှမ်းမြင်လိုက်တော့ချစ်ကားပေါ်မှာပါလာတဲ့ဒေါက်တာမေထင်းကျော်နဲ့ဒေါက်တာအေးကျော်တို့နှစ်ယောက်စလုံးတက်အတော်ဖြစ်သွားကြတယ်။အမျိုးသမီးကပိုးပေါ်မှာဦးခေါင်းကမေးပြထီအောင်တိုင်းစီထားတာကြောင့်မတက်မကွက်လှမ်းမြင်လိုက်ရတယ်။မင်းထင်းကျော်ဟိုလင်းရိုဘာကနောက်ဘက်ကမှပါသွားတဲ့အမျိုးသမီးဟာမြတ်သိန်းကျူနဲ့အတော်တူတယ်ဒေါက်တာအေးကျော်ကပြောလိုက်တယ်။အေးဟုတ်တယ်။ဒါပေမဲ့လူတူအားလည်းဖြစ်မှာပါအဲ့လိုပြောနေစဉ်ဂိတ်ပေါက်ဆောင်နေသူကအထဲကိုဝင်ခွင့်ပြုလိုက်တာကြောင့်ကားကိုရုံးရှိရအောင်မောင်းဝင်ခဲ့ကြတယ်။ဒေါက်တာမင်းထေကျော်မှကားပေါ်မှာထိုင်လိုက်လာရင်ကားမောင်းလာသူနဲ့ကားနောက်ခံအမျိုးသမီးမျက်နှာကိုတစုံတစတွေ့လိုက်ရတာကြောင့်စိတ်ထဲမှာစိတ်ဝိစဝါဖြစ်နေတော့တယ်။သူတို့နှစ်ယောက်ကိုမြင်တဲ့အခါခရိုင်တောင်ဝင်ခင်ကဖော်ရွှေစွာစီးကျူလေ။ဟာဒေါက်တာကိုယ်တိုင်ပါလာတာကိုလာကြဗျာထိုင်ကြ။ဒေါက်တာအေးကျော်ကမိတ်ဆက်ပေးရယ်ဆေးရ तू ကကျွန်တော်ရဲ့တငယ်ချင်းဒေါက်တာမင်းထင်းကျော်ပါ तू ကရှမ်းတောင်တန်းနေပေါ်မှာနေပါတယ်
တွေ့ရတာဝမ်းသာပါတယ်ကိုမင်းထင်းစောရဲ့တည်တင်းကတော့ကျွန်တော်တို့ကြားနေရကြပါပြီကျွန်တော်နာမည်ကျော်စွာလို့ခေါ်တယ်ဒီခရယောင်းတောင်ဝင်ခင်မှာတွေ့ရတာဝမ်းသာပါတယ်လို့ပြောပြီးနှစ်ယောက်သားလက်ဆွဲနှုတ်ဆက်လိုက်ကြတယ်ကျွန်တော်ကဒီရုံးမှာအမြင့်ရှိရဲ့လူရဲအကွန်ဒီရှင်လဲအချိန်မေးလာတောင်းနိုင်ပါတယ်အခုဒီရောက်လာတဲ့ဆေးဝါးပစ္စည်းတွေကလည်းကိုမင်းထင်းစောတို့မှားထားတာကြီးမဟုတ်လားဟုတ်ပါတယ်အဲ့ဒီပစ္စည်းတွေကိုအခုလာယူကြတာပါကျွန်တော်တို့အားလုံးစစ်ဆေးပြီးပါပြီ။တည်ယူသွားလို့ရပါပြီ။အော်ဒါထက်ကိုမင်းထင်ကျော်တို့ဝင်လာတော့လေရိုဘာကားတစ်စင်းမောင်းထွက်သွားတာမြင်လိုက်ရမဟုတ်လား။ခရိုင်တာဝန်ခံကိုကျော်စွာမိလိုက်တယ်။ဟုတ်ကဲ့တွေ့လိုက်ပါတယ်။အဲ့ဒီလူတွေကရန်ကုန်ကကရင်တောင်တန်းနေပေါ်ရေတနာတပ်ထုတော်ရှာဝေဖို့ဓာတ်တပ်ထုဌာနခွင့်ပြုစာနဲ့ရောက်လာကြတဲ့သူတွေ။သူတို့ကြည့်ရတမျိုးပဲဆက်ဆံရေးရလည်းမပြည့်ပြည့်ဘူး။ဒီပုံတိုင်းသွားရင်တော့တောင်ပေါ်ရောက်တာနဲ့ပြဿနာတွေတက်နိုင်တယ်။ဒါကြောင့်တကယ်လို့အဲ့လိုအဖြစ်မျိုးတွေဖြစ်လာရင်ကိုမင်းထင်းကျော်တို့ကတတ်နိုင်တည်းများကြည်ထင်းပေးပါပြဿနာရှင်ကျွန်တော်တို့စီအမြန်ဆုံးအကြောင်းကြားပေးဖို့အကူအညီတောင်းချင်တာပါလို့ကိုကျော်စွာရှိရမုံမုံပြောပြတယ်ဒီတော်တော်စိတ်ချပါကျွန်တော်နဲ့ကြုံကြရင်အစစရအစဉ်ပြောင်းအကူအညီပေးလိုက်ပါမယ်အကြောင်းကိစ္စအရေးကြီးရင်လည်းဒီရောက်အမြန်ဆုံးအကြောင်းကြားပေးပါမယ်ကျေးဇူးတင်ပါတယ်ဗျာအဲ့နောက်ဒေါက်တာမင်းထင်းကျော်တို့လည်းမိမိတို့အတွက်ရန်ကုန်ကပို့ပေးလိုက်တဲ့ဆေးဝါးပစ္စည်းကရိယာတွေကိုကားနဲ့တင်ယူလာပြီးပြင်မနာမျိုးတွေဝယ်ပြီးဆေးဘက်မှာလိုအပ်တဲ့ပစ္စည်းတွေဝယ်ကြလေ။ဆေးမှာလိုအပ်တာတွေဝယ်ချမ်းပြီးဒေါက်တာအေးစောကိုပြန်ပို့ပေးပြီးအင်ဂျင်မြောင်ရွာရောင်ပြန်ပေါင်းလာခဲ့ကြတယ်။ရွာရောက်တဲ့အခါဒေါက်တာမင်းထင်းကျော်တို့မှဆေးဝါးရိတ်ခါပစ္စည်းတွေပါလာတော့သိကြတဲ့အခါတရွာလုံးဝမ်းမြောက်ဝမ်းသာဖြစ်ကြတယ်။အလိုနဲ့နောက်ထပ်နှစ်ရက်ခန့်ကြာတဲ့အခါအင်ဂျင်မြောင်ရွာနေကိုဓာတ်တထုရှာဝေဖို့အတွက်အဖွဲတစ်ဖွဲရောက်လာတယ်။၎င်းတို့အဖွဲ့ကိုဦးထွန်းဆန်ခေါင်းဆောင်လာပြီးမောင်မောင်စောကြော်ဝေပြင်မနာမျိုးကံလူကြီးဥပသာကွန်ထန်တမလမ်းပြတမတွေလိုက်ပါလာပြီးစုစုပေါင်း10ယောက်ကျော်တယ်။ရွာတကားအနည်းကိုရောက်တဲ့အခါခါမှာ6လုံးမျိုးတနက်တက်နဲ့ချိန်ဆွဲထားတဲ့မောင်မောင်စောကတို့အဖွဲ့ဒီမှာတဲဖို့အင်ကျဲကျဲတလုံးလောက်ရှားမှဖြစ်မယ်။ဒီမှာရွာလူကြီးရှိမှာပေါ့။တွားခေါ်ဆန်ကွာလို့အထန်းတမကိုပြောလိုက်ရမျိုးကံလူကြီးဥပသာမောင်ရင်ဒါမျိုးရဲမှလို့မဟုတ်ဘူးကွယ်ဒီအရဒီသားရမနေရဲ့လူတွေကသူတို့ဓာတ်လေးထုံးစံတာလိုက်နာမှကြိုက်ကြရဲလို့ဝင်ရောက်တတိပေးလိုက်တယ်။ဟာဗျာဒါရက်အပိုတွေပါတော်ရဲမှာနေရဲ့သူတွေပဲပတ်စံပေးခိုင်းဘာမဲ့ဆိုရမှာပေါ့။ကရင်လူမျိုးတွေဆိုတာတော်ရဲတောင်ထဲမှာသူတို့ဘာသာအေးစိနေတလား။အဲ့လိုမျိုးဆက်ဆိုင်ကြိုက်ကြမှာမဟုတ်ဘူး။ကြိုက်ကြမကြိုက်ကြဗျာ။ရွာလူကြီးတော့ခေါ်ကွာ။ဒီမှာရှင်ကောလာရဲ့ဧည့်သည်တွေကတွေ့ကျင်တယ်လို့ပြောပြီးခေါ်လာခဲ့လို့ခမမပြောလိုက်ရအထမ်းလိုက်လာတို့တယောက်ကမျက်စိပြက်မျက်နှာပြက်နဲ့ရွာထဲဝင်သွားပြီအတန်ကြာတော့ပြန်ရောက်လာတယ်တွေ့ခဲ့လားတွေ့ခဲ့ပါတယ်တွေ့ချိန်ကရင်စကားနားလေလူတယောက်ခေါ်ပြီးရွာထဲကိုလာခဲ့ပါလို့မှားလိုက်တယ်တိတိကျကျနဲ့လူပွားွားလို့ကွာထိုကကဦးထွန်းဆန်ဟာတိုးရဲ့ဒေသရအောင်တော့တိုးရဲ့ဒလိစရတာလှုပ်ပေးလိုက်ပါမောင်စောမင်းတို့နှစ်ယောက်နဲ့ဥပသာတို့ရွာလူကြီးကိုတွားတွေ့လိုက်တာကောင်းမယ်လို့ဝင်ပြောလိုက်တော့မှမောင်မောင်စောမှာမကြင်မနဲ့နဲ့ကြော်ဝင်နဲ့ဥပသာကိုခေါ်ပြီးရွာထဲဝင်သွားလေရောတယ်။ရွာလူကြီးဥထံပုံရှိချမ်းမှာအတော်ကျဲဝန်းပြီးနှစ်ဆောင်ပြအထက်အောက်ဆောက်ထားတဲ့အိမ်ကြီးမှလည်းကြီးမားလာတယ်။မောင်မောင်စောကထိုအိမ်ကိုမြင်တဲ့အခါမိမိတို့လူစုအတွက်ကောင်းစွာတဲခုနိုင်လာတော့တွေ့ရတော့များစွာသဘောကျသွားတယ်။ခြံဝါကိုရောက်တဲ့အခါဥပသာကတောင်ပိုင်းကျုပ်တို့ခြံဝန်းနဲ့ဝင်ခွင့်ပြုပါအဲ့တည်းရတွေ့ရှင်နေဆိုလို့ကောင်းပါပြီဝင်ခဲ့ကြပါဥပဒါစကားဆုံးတာနဲ့အိမ်ပေါ်ကဥထံပေါ်ရှိဆင်းလာရင်ပြန်ပြောလိုက်တာကြောင့်သူတို့လူစုခြံဝန်းထဲဝင်သွားကြတယ်ဘာကိစ္စရှိလို့ပါလဲဂျာရန်ကုန်ကလာကြတဲ့သူတွေပါသူတို့ကတောင်တန်းတွေပေါ်မှာတထုကျော်ရှာကြဖို့အတွက်လာကြတာပါအဲ့ဒါဥပဒါစကားရက်ပြီးစဉ်းစားနေတယ်အဲ့ဒါကျုပ်တို့စီမှာခွင့်တောင်းရမှာမဟုတ်ဘူး။မျိုးနယ်အုပ်ချုပ်ရေးရုံကတာဝန်ရှိသူတွေစီမှာခွင့်တောင်းရမယ်ထင်ပါရဲ့။အခုကျွန်တော်တို့လာတာအဲ့ကိစ္စမဟုတ်ပါဘူး။ဒီကဧည့်သည်တွေကတောင်ပိုင်းရွာထဲမှာအင်တန်အိမ်လောက်ငှားချင်လို့လာပြောတာ။ဒီရွာထဲမှာတော့အဲ့လိုနေရာပေးလောက်တဲ့အင်မျိုးမရှိဘူး။အကောင်းဆုံးကတော့အဖွဲသားတွေများရင်ရွာပြင်ဘက်မှာတဲထုတ်နေကြတာအကောင်းဆုံးဖြစ်မယ်လို့ပြောတော့မောင်မောင်ဆောင်မှာတိမခန့်နိုင်လောက်ဖြစ်လာတာကြောင့်တော်ထဲမှာနေပြီးစကားပြလည်းကြီးကျယ်လိုက်တာ။ကဲခင်ဗျားတို့ရွာထဲမှာအိမ်ငှားလို့မရှိဘူးဆိုရင်ရောင်းဖို့ရရှိလား။ငွေဘယ်လောက်ပေးရပေးရကြုတ်ဝင်မယ်ဗျာ။
ပြီးတော့မှမင်းရှုပ်ပစ်ခဲ့မယ်လို့ဝင်ပြောလိုက်ရဦးထန်ပေါ်ချေရမောင်ရကြည်ရတာငွေရှိရင်ဘာမဆိုလုပ်လို့ရမယ်တထိဆာယုံနေပုံရတယ်အဲ့ဒါတခြားနေရာတွေမှာတော့လှုပ်ချင်လို့လုပ်ရမယ်ကျုပ်တို့အရက်တွေတာမှာတော့မရနိုင်ဘူးဘာကြောင့်လဲဆိုတော့ကျုပ်တို့ကငွေထက်လူကိုပဲတန်ဖိုးထားတဲ့ကြရဲ့လို့ပြောလိုက်တယ်ထို့အခါဥပဒါလွန်စွာအားနိုင်နေတဲ့နဲ့ကျင်းရင်ဘာသာစကားနဲ့ဝင်ရောက်တောင်းမယ်လေအဲ့လိုတောင်းမယ်တော့မမစွာစိတ်ဆိုးမယ်ဆိုအမှုရနေနေရဝုန်းကနဲ့ထရက်ပြီတိတ်လက်ကြီးကျက်နေပါနဲ့ခမရရဲ့အိမ်ဆုပ်အိမ်ပဲ့တွေကကျုပ်တို့ရဲ့ရန်ကုန်အိမ်ကထင်းထားတဲ့နေရာလောက်တောင်မှတန်ဖိုးရှိရမှာဟုတ်ပဲနဲ့တန်ဖိုးဆိုတာဘာလို့ပြောရလဲတော်ရဲမှာရိတ်ခါပြန်နေတဲ့လူတယောက်အတွက်ရွှေတပိတ်တာထက်ထမင်းတထုပ်ကပိုပြီးတန်ဖိုးရှိရအောင်မောင်ရင်သိရလားလို့ဦးထံပေါ်ရှင်ကကြကြလက်ကြပြောလိုက်ရမောင်မောင်ဆောင်မှာအနာပေါ်ထုတ်ကြတယ်လို့ဖြစ်သွားပြီးနေရလှဲ့ထွက်လိုက်ရဖဏတ်မှာရှုံနေပင်နေရကြောင့်ချော်လဲပြီးလေကလဲကြသွားတာကြောင့်ကြော်ဝဲကဆွဲထုတ်ပြရတယ်ထို့အခါအိမ်ပေါ်ကဆင်းလာတဲ့ခင်ဆောမူဟာကျမတို့ဓလေ့ထုံစံရရော်ကြေးပေးရပါမယ်ရှင်လို့ပြောလိုက်ရမောင်မောင်ဆောင်ကြော်ဝဲပါခေဆောင်းမှုရဲ့အလားပါအောင်မြင်တဲ့ကတအံ့တော်ဖြစ်သွားကြတယ်။ချော်လဲတဲ့သူကရော်ကျေးပေးအောင်မယ်ဟုတ်လား။ဟုတ်ပါတယ်။ကရင်တို့ရဲ့ထုံစံရလေကားမှာဧည့်သည်ချော်လဲ။အင်ရှင်ရော်ကျေးပေးရပါမယ်လို့တီတီငင်ငင်နဲ့ပြောလိုက်ရ။မောင်မောင်စတို့မှဘာလို့ရမယ်မသိအောင်ဖြစ်နေကြစေ။မြာနှင်းဖြူရောက်လာတယ်။မြာနှင်းဖြူမြင်တဲ့အခါခေဆောင်းမှုမှာတအံ့တော်ဖြစ်သွားတယ်။ထုံမျက်နှာမျိုးတနေရာမှာမြင်ဘူးတဲ့ထင်နဲ့စဉ်းစားကြည့်တော့တလောကဒေါက်တာမင်းထိန်စောတရားရီရဲ့အမတ်မထွင်တွေ့လိုက်ရတဲ့ထပ်ပုံနဲ့ကအမျိုးသမီးနဲ့တူတာကိုတတိယသွားတယ်။ကျော်ဝေဘာဖြစ်နေကြရလဲလို့မြာနေဖြူက၎င်းရဲ့မောင်ဝင်းခွဲတော်သူကျော်ဝေကိုမိလိုက်ရ။ကျော်ဝေကအကျိုးဆောင်ပြောပြလိုက်တယ်။ထို့အခါမြာနေဖြူဟာကျမဆရာဝန်တယောက်ပါရှင်။အခုလိုဖြစ်ရအတွက်တောင်းပန်ပါတယ်။ရွာတလေးထုံဆန်းရရော်ကျေးပေးဆိုရင်လည်းပေးပါမယ်။ဘလောက်ကြပါသလဲလို့ချိုသားတဲ့အတန်နဲ့ပြောလိုက်ရ။ဦးထန်ပုံရှေကဝါးစေးတောင်တစ်ချက်နှစ်ချက်ဖွာလိုက်။အိမ်ပေါ်ဖဏတ်မချုပ်ပဲတက်လာရရဲ့။လှေကားပေါ်ချေချော်ကြရရဲ့ဆိုရင်အင်ရှင်ငွေ90ရောရပါမယ်လို့ပြောလိုက်ရ။ညာနေဖြူကဘာမှမပြောပဲသူမအိတ်ထက်105ရွက်ကိုထုတ်ပေးလိုက်တယ်။ကျမတို့ကရန်ကုန်ကလာကြတာပါ။မိမသားတယောက်အနေနဲ့ရွာထဲမှာတဲခုမှာအဆင်ပြေမှာမို့ကျမတို့တို့နေရာတစ်ခုခုများစီစဉ်ပေးနိုင်စီစဉ်ပေးပါရှင်။အင်းဒီလိုအခက်ခဲရှိတော့လေအကူအညီပေးရမှာပေါ့။ရွာထဲမှာလူမနေတဲ့အင်ကြီးတစ်လုံးတော့ရှိရဲ့။အဲ့ဒီမှာနေရာပေးပါမယ်လို့ပြောဆိုပြီးညာနေဖြူတို့ထိုနေရာကိုလိုက်ပို့ခံရတယ်။အခုတင်ဆက်ပေးသွားတဲ့အယိုးတောင်ကျင်းစာရဲ့ဒုတိယပါတော်နားဆင်ပေးကြပရိသတ်အားလုံးကျေးဇူးတင်ပါတယ်။စက်သိန်းပန်းလေးတို့တော့ဒီနေ့ညမှာတင်ဆက်ပေးမှာမို့စောင့်မျှော်နားဆင်ပေးကြပါအောင်ရှင်။